မင်္ဂလာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းနံပါတ်2မြို့မှာကစ်ချင်လွတ်လပ်ရေးတမတော် KNA PDF တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားအောက်တိုဘာလ5ရက်နေ့အထိတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ရခိုင်မှာတကြော့ပြန်တိုက်ပွဲကြောင့်ဒေသခံတောင်တူလေဓမာတွေဟာလေအေက9000ကျော်လောက်ကိုစွန့်ပစ်ပြီးထွက်ပြေးနေရတယ်လို့ရခိုင်ပြည်လုံးဆိုင်ရာတောင်တူလေဓမာတမကကပြောဆိုပါတယ်။ညောင်လေးပင်ခရိုင်ထဲကစစ်ပေးရှောင်အများစုဟာနာမကျန်းဖြစ်နေကြတာကြောင့်ဆေးဝါးအကူအညီတွေလိုအပ်နေပါတယ်။ရှမ်းပင်နယ်မြောက်ပိုင်းနံပါတ်2မြို့နယ်မှာကစ်ချင်လွတ်လပ်ရေးတမတော် KNA PDF ပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားအောက်တိုဘာလ5ရက်နေ့အထိတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။စတင်ဘာလာတာတက်ပတ်ကစားပြီးဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နံပါတ်2မြို့နယ်ထဲကမန်ချက်ကုန်းကင်ရနဲ့စင်ဒီကောင်ရာရွာကစစ်ပေးရှောင်300လောက်ဟာနေရက်ကနေထွက်ပြေးခဲ့ကြရပါတယ်။အဲဒီနောက်စစ်ပေးရှောင်တွေဟာတိုက်ပွဲဖြစ်ပြီးနောက်တရက်မှာတော့အခြေအနေကြည့်ပြီးနေရက်ကိုပြန်သွားကြတယ်လို့နံပါတ်2မြို့ခံတယောက်ကပြောပါတယ်။နံပါတ်2မြို့နယ်နဲ့ထိစပ်နေတဲ့မန်တုံမြို့မှာလည်းစစ်ကောင်စီတပ်နဲ့ KIA PDF ပူးပေါင်းတပ်တို့အကြားဒီရက်ပိုင်းအတွင်းတိုက်ပွဲတွေဖြစ်ပွားနေပြီးဘာသာရေးအဆောင်အုံနဲ့လူနေအိမ်ပျက်စီးတာတွေရှိနေတယ်လို့သိရပါတယ်။ရခိုင်မှာတကြော့ပြန်တိုက်ပွဲကြောင့်ဒေသခံတောင်တူလေဓမာအများစုမှာအိုးအိမ်နဲ့စပါးစိုက်ပျိုးထားတဲ့လေအေက9000လောက်ကိုစွန့်ပစ်ပြီးထွက်ပြေးနေရတယ်လို့ရခိုင်ပြည်လုံးဆိုင်ရာတောင်တူလေဓမာတမကကပြောဆိုလိုက်ပါတယ်။တိုက်ပွဲတွေကြောင့်နေရဲစွန့်ခွာထွက်ပြေးခဲ့ရတဲ့တောင်တူလေဓမာအများစုဟာမောင်တော်၊ဗူဒီတောင်၊ကြောက်တော်နဲ့ရတိတောင်မြို့နယ်တွေကလို့ဆိုပါတယ်။လေယာမြေစွန့်ခွာထွက်ပြေးခဲ့ရတဲ့မြို့နယ်တွေမှာတိုက်ပွဲတွေကြောင့်စွန့်ပစ်ခဲ့ရတဲ့လေယာတွေကိုကွင်းစင်ကောက်ယူဖို့အတွက်အခက်အခဲတွေရှိနေတာကြောင့်မြို့နယ်တောင်တူလေဓမာတမကကကောက်ယူထားတဲ့စည်ရင်လောက်သာရယူနိုင်တယ်လို့တောင်တူလေဓမာတမကကပြောပါတယ်။ရခိုင်မှာစပါးစိုက်ပျိုးနိုင်တဲ့လေအေက12သိန်းကျော်ရှိပေမဲ့လက်ရှိမှာအေက8သိန်းကျော်သာစိုက်ပျိုးနိုင်ခဲ့ပြီးအဲ့ဒီစိုက်ပျိုးမြေတွေထဲကဒေတာမတည်ငြိမ်မှုကြောင့်နောက်ထပ်ဆုံးရှုံးမှုတွေရှိလာနိုင်တယ်လို့ရာတီဥတုဖောက်ပြန်မှုစက်တုံးစီဈေးနှုန်းမြင့်တက်မှုတွေကြောင့်အထွက်နှုန်းလဲများစွာကျဆင်းသွားနိုင်တယ်လို့သိရပါတယ်။အခုနှစ်တွင်လေဓမာအများစုမှာပန်ချင်းငွေမရရှိမှုနဲ့အတူဓာတ်မြေဩဇာ73စီနဲ့ထွန်ရက်ဆက်ပြိုးစရိတ်တွေအစမတန်မြင့်တက်နေတဲ့အတွက်လေဓမာအများအပြားမှာလေယာလုပ်ငန်းတွေကိုစွန့်ခွာတွားခဲ့ရမှုတွေလည်းရှိခဲ့တယ်လို့ရခိုင်ပြည်လုံးဆိုင်ရာတောင်တူလေဓမာတမကကပြောပါရယ်ဒီသတင်းကိုနရင်ဇာရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ထိုင်းနိုင်ငံအတွင်းခုံလုံနေကြတဲ့စစ်ပေးရှောင်အရက်တားတွေဟာအတက်အန္တရာယ်စိုးရိမ်ရတဲ့မြန်မာနိုင်ငံဘက်ကိုပြန်ဖို့ထိုင်းအနာပိုင်းတွေရဲ့ဖိအားပေးခံနေရတယ်လို့ကရင်လူ့အခွင့်အရေးအဖွဲ့ KHRG ကထုတ်ပြန်လိုက်ပါတယ်။ထိုင်းမြန်မာနယ်စပ်မှာခုံလုံနေတဲ့အသက်မပြည့်သေးတဲ့ကျောင်းသားတွေပါတဲ့ကျောင်းသားတစုကိုရေကြီးနေတဲ့တောင်ရင်မြစ်ကိုဖျက်ပြီးပြန်ဖို့စတင်ဘာလကုန်ပိုင်းကထိုင်းအာနာပိုင်တွေကမြန်မာပိုင်နဲ့စီအတင်းအကျပ်ပြန်ခိုင်းခဲ့တဲ့အချိန်မှာကြောင်သားတွေကိုပြန်ပိုးတဲ့ဆက်လီတစင်းကတခြားလီတစင်းနဲ့တိုက်မိပြီးနစ်မြုပ်လူနေပါဖြစ်ခဲ့ပါတယ်။ဆက်အာနာတင်ပြီးတဲ့နောက်ပိုင်းကရင်ပြည်နယ်အတွင်းမှာတိုက်ပွဲတွေလက်နက်ကြီးရန်နဲ့လေကြောင်းတိုက်ခိုက်မှုတွေကြုံလာရတဲ့အတွက်စစ်ပေးရှောင်တွေဟာထိုင်းနိုင်ငံအတွင်းခုံလုံဖို့နယ်စပ်ကိုအကြိမ်ကြိမ်ဖြတ်ကျော်ဝင်ရောက်လာခဲ့ပေမဲ့အကြိမ်ပေါင်းများစွာမြန်မာပြည်ဖက်ချန်းကိုပြန်လာခဲ့ကြရပါတယ်။တိုက်ပွဲတွေပြစ်ခတ်မှုတွေမဖြစ်ပွားတော့တဲ့အချိန်မှာတော့စစ်ပေးရှောင်အရတားတွေကိုမြန်မာနိုင်ငံကိုပြန်ချဖို့ထိုင်းစစ်တားတွေကလာရောက်ပြောဆိုမှုတွေလှုံ့ဆော်ခဲ့တယ်လို့စစ်ပေးရှောင်ဒုက္ခတွေတွေကပြောပါတယ်။ထိုင်းအာဏာပိုင်တွေရဲ့တုံ့ပြန်မှုကြောင့်ပြန်လည်ရောက်ရှိလာတဲ့အရတားတချို့ဟာသူတို့ရဲ့ရွာကိုမပြန်ရဲကြသေးတာကြောင့်ထိုင်းမြန်မာနယ်စပ်ကမြစ်ကမ်းဘေးမှာခိုလုံနေကြရတယ်လို့ KHRG ကထုတ်ပြန်ထားပါတယ်။စပေးရှောင်ရွာသားတွေကတော့ထိုင်းဖက်ချမ်းမှာရေရှည်နေထိုင်လိုတဲ့ရည်ရွယ်ချက်မဟုတ်ပဲသူတို့ကြေးရွာမှာအသက်အန္တရာယ်ကြုံရတဲ့အခါဘေးကင်းတဲ့နေရာမှာခိုလုံဖို့အတွက်ထိုင်းဖက်ကိုကူဖို့ကြိုးပမ်းကြတာဖြစ်တယ်လို့ပြောကြပါတယ်။ထိုင်းနိုင်ငံဟာခိုလုံတူတွေကိုအတင်းကျပ်ပြန်လည်ပို့ဆောင်ခြင်းနဲ့အခြားအကာအကွယ်ပေးရေးအစီအမံတွေအပါအဝင်နိုင်ငံတကာလူ့အခွင့်အရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာတာဝန်ဝတ်တရားတွေကိုလေးစားလိုက်နာသင့်ပြီးဒုက္ခတဲ့ဆိုင်ရာတဘောတူညီချက်အပါအဝင်
အဆိုပါစံချိန်စံညွန့်တွေနဲ့စံနှုန်းတွေကိုပြတာဖို့သူတို့ရဲ့ဂတိကဝတ်တွေကိုပြတာဖို့အတွက်တခြားသောနိုင်ငံတကာသဘောတူညီချက်တွေနဲ့စာချုပ်တွေကိုလက်ခံအတည်ပြုသင့်တယ်လို့ KHRG ကအကြံပြုထားပါတယ်။ဒီတဲ့တင်းကိုကရင်တဲ့တင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ဒီမော့ဆိုမြို့နယ်အရှိဖတ်ချမ်းရှိကျေးရွာတရွာမှာကရားလူမျိုးတို့ရဲ့ယုံကြည်ကိုးကွယ်ရာစပန်နံပူဇော်ပွဲကိုအောက်တိုဘာလဆန်းမှာကျင်းပပြုလုပ်ခဲ့ကြပါတယ်။ပေါ်ဦးပေါ်ဖြာတီးနှံတွေကိုရိုးရာနှက်ဖြစ်တဲ့ဘလာဆေတူဖီတူလူကိုအရင်ဆုံးပူစောပတ်တဲ့ပွဲဖြစ်တယ်လို့ကြီးရွာသားတဦးကပြောပါရယ်ဒီနှစ်မှာစဘာအတီးပွင့်တွေကောင်းဖို့ပိုးတွေမကျဖို့နဲ့စဘာအထွက်ကောင်းဖို့အတွက်စပန်နံပူစောပွဲကိုပြုလုပ်ရတာဖြစ်တယ်လို့ဒေတာခန့်တွေကပြောပါရယ်စပန်နံပူစောပွဲကိုကြက်သုံးကောင်နဲ့ကြက်ရိုးထိုးပူစောကြပြီးဝက်ထီးတကောင်လည်းပါဝင်ပါရယ်ကြရရိုးရအရာထွက်လာတဲ့ကြက်ရိုးကိုကြည့်ပြီးတော့အနာဂတ်ကိုကြိုဖက်ကြတာဖြစ်ပါရယ်စပန်နံပူစောပွဲမှာကြက်ရိုးရဲ့အဖြစ်အရာရဲ့ရေရွာရေးအတွက်အနည်းငယ်စိုးရင်ပူပန်မှုရှိနိုင်တယ်လို့ပြောပါရယ်စပန်နံပူစော်ပွဲဟာကရားလူမျိုးတို့ရဲ့ယုံကြည်ကိုးကွယ်ရာဖြစ်ပြီးနှစ်စဉ်နှစ်တိုင်းတည်င်းကျို့လဆန်းကနေလဆုံမတိုင်ခင်အထိကျင်းပပြုလုပ်ကြရတာဖြစ်ပါတယ်ဒီတည်င်းကိုကနယဝတီတိုင်းတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်စကောင်စီတက်ကကရင်မျိုးသားစီယုံ KNU တမ6ဒူပလယာခရိုင်ချအင်းစိတ်ကြီးမြို့နယ်ဝင်းရီဒေသရှိမကတာကြီးရွာပရိယတိစာတင်တိုက်ကိုလေရင်နဲ့လာရောက်ဘုံကျဲတိုက်ခတ်ခဲ့ရာစာတင်တိုက်မီးလောင်သွားပြီးဦးစင်းတပါထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဒီအကြောင်းကိုအာမီယာတင်ဆက်ပေးထားပါတယ်မကတာကြီးရွာပရိယတိစာတင်တိုက်ကျောင်းထိုင်ဆရာတော်ဦးသီရိနန္ဒာကစက်တမလ6ရက်နေ့မနက်အစောပိုင်းမှာစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ဘုံကျဲခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးတော့အခုလိုမျိုးမိန့်ကြားပါတယ်။အဲ့ဒီလေဘိုးမကျဲခင်မှာဆိုတော့နော်အဲ့ဒီအော်တိုဘာလ8ရက်ကနေလေလာဝဲရတာပေါ့ခွေးကြောင်လာဝဲရင်းနဲ့ဘုံကျဲကစာတင်တဲ့ဖြစ်တယ်စာတင်တဲ့ဖြစ်ပြီးဆိုတော့အဲ့ဒီကြားထဲမှာအခြေအနေမကောင်းတဲ့ဦးစေးကကျောင်းလုံးနဲ့ကိုရရောက်ပါရထွက်ပြေးရတယ်ထွက်ပြေးပြီးနောက်ပိုင်းမှာကျောင်းမှာဟိုကိုဦးစည်းကြီးနှစ်ပါးကြံရင်ခဲ့တယ်ကြံရင်ခဲ့ပြီးတာနဲ့အဲ့ဒီတရက်နေ့ရက်ပေါ့6နှစ်ကြာ9နှစ်ည6နှစ်ကြာဆိုတော့နှစ်နာရီခွဲကဘိုးလာကျဲသွားတယ်လေလီနဲ့လာရောက်ဘုံကျဲခဲ့တာကြောင့်စာတင်တိုက်တစ်ခုလုံးပျက်စီးသွားတယ်လို့ဆရာတော်ကဆက်ပြောမိန့်တော်မူပါတယ်ဖြစ်ခဲ့ပျက်စီးရတော့ကျောင်းတစ်ကြားလုံးမီးလောင်သွားတယ်ရှိသမျှကျောင်းပျက်စီးတွေပါတယ်အကောက်ပေါ့အဲ့ဒီဟိုဆိုင်ကယ်တွေပါတယ်ကွန်ပျူတာတွေပါတယ်ရှိသမျှဟာတွေကိုပျက်စီးသွားတယ်ကိုလုံးမီးလောင်သွားတယ်လေတက်တာရာမှုတော့ဦးစည်းကြီးတပါနဲ့ထိချသွားတယ်ခေါင်းနဲ့နဲ့ထိတယ်အနေကြီးပေါ့နော်အနေငယ်ပဲထိသွားတယ်အခုလိုစစ်တပ်ကလေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ရွာသားတွေကစစ်ဘေးလွတ်ရာတောတောင်ထဲနဲ့ထိုင်းမြန်မာနယ်စပ်ဘက်ကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့မကတာကျေးရွာဒေသခံတွေကပြောပါတယ်တိမ်းပေါင်းမြောက်များစွာအကုန်ကျခံပြီးတော့တိစောက်ထားတဲ့စာသင်တိုက်အခုလိုမျိုးပျက်စီးသွားတဲ့အတွက်ဖြစ်ပေါ်လာတဲ့ခံစားချက်နဲ့ပတ်သက်ပြီးတော့လည်းမကတာကျေးရွာပရိယတိစာသင်တိုက်အဲ့ကျောင်းထိုင်ဆရာတော်ဦးသီရိနန္ဒာကအခုလိုမျိုးဆက်မိန်ပါတယ်ဒါကဖိုးကြီးနေဖြစ်ဆိုတော့တော်တော်လေးစိတ်မကောင်းဘူးပေါ့လေသူဖြည့်ဖို့ဖြည့်နီးကတော့ဖိုးကြီးကနေငါရဲလောက်လည်းမလောက်ပဲနဲ့အဲ့ဒီသာသနာရေးတစ်ခုပဲပရိယတိလောက်တစ်ခုပဲလောက်ရဆိုတော့ဘာတစ်ခုမှရောနှောမှုမရှိပဲနဲ့သူကတမင်တက်တက်ဆိုတော့ရေချက်ချင်းရှိနေလားပြည့်တဲ့သဘောလေးပြောလို့ရမှာပေါ့နော်စိတ်ကထိခက်ဘယ်လောက်ထိခက်တယ်လဲဆိုတော့မပြောတော့မပြောနေတော့ဘူးပေါ့နော်တော်တော်လေးထိရတယ်တော်တော်လေးခံစားနေရတာပေါ့ကိုကကြောင်းတက်တကြောင်းလုံးကြီးထားလာနေရတာဆိုတော့သေးပေါင်းများစွာနဲ့ထောင်ပေါင်းများစွာနဲ့အကုန်ကြခံပြီးတော့တည်ထောင်လာတဲ့စာသေးတဲ့တကယ်တကယ်အောင်မြင်မှုဖြစ်လာပြီဆိုတော့အဲ့ဒီကနံပါတ်1ကစပြီးနံပါတ်30ရောက်သွားပြီဆိုတော့သူကတုံရထိဟိုပြန်ဖြစ်တဲ့သဘောဆိုတော့တော်တော်လေးစိတ်မကောင်းဘူးပေါ့နော်တော်တော်လေးစိတ်နာသွားတဲ့သဘောလေးပတာပေါ့ပြောမယ်ဆိုရင်တော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တိုင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့စစ်ကောင်စီတပ်တို့အကြမ်းနိုင်ငံအနှံ့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်။တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အပြင်လေရင်နဲ့ပါဘုံကျဲတိုက်ခိုက်နေတာကြောင့်လူနေအိမ်တွေ၊စာသင်ကျောင်းတွေ၊ဘာသာရေးအဆောက်အအုံတွေဖြစ်တဲ့ဖျားကျောင်း၊ဘုန်းတော်ကြီးကျောင်းတွေလက်နက်ကြီးကြီးထိမှန်ကမီးလောင်ပျက်စီးခဲ့တယ်လို့လူသေဆုံးမှုတွေလည်းနိုင်ငံအနှံ့မှာဖြစ်ပွားနေတာဖြစ်ပါရဲ့ရှင်။ကရင်အမျိုးသားစီယုံ KNU တပ်မှ3နဲ့မြေညောင်လေးပင်ခရမ်းထဲကစစ်ပေးရှောင်အများစုဟာနာမကျန်းဖြစ်နေကြတာကြောင့်စေဝါအကူအညီတွေလိုအပ်နေတယ်လို့သိရပါဗျ။စေရေးပရိပခတွေကြောင့်ထွက်ပြေးတန်းရှောင်နေရတဲ့ကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်တွေကစစ်ပေးရှောင်တွေဟာ
Yati tokwene, ngapya yoga pipwa to dwe, pomo miapya lavi, kuta pinai po, sewa akuni dwe, lo anidelo, nyang lepin kayan, kayin lumu ye ya apwa, tawan shi to diawa, yobare. The jama ebono, the chara lo, wari, the domina shi. Good thing, maduro, or lejong nara, bido, chata dario, lumiare, bido, ngapyale. ပါမယ်ဘာပဲဆိုတော့အခုကာလာကြီးကလည်းရှင်နေပါလေကြိုက်တယ်ပြီးတော့တောတောင်ပေါ်ဒေသတွေမှာတချို့တွားခေါ်လုံတာတောတောင်ပေါ်ဒေသတွေမှာလည်းအမှဆွေးဆောင်တယ်လည်းအများကြီးရှိတယ်ဘုဒ္ဓလောအခုလည်းတလောမှာပြဖြစ်တာဒီကာလာကြီးရဲ့ဆိုတော့ဆေးဝါကူညီလို့နာမကျန်းဖြစ်သူတွေကိုစေတနာဝန်ထမ်းစံမာရေးလောက်တာတွေကရှိတဲ့ဆေးဝါတွေနဲ့ကူညီကူတာပေးနေပြီမဲ့ဆေးဝါလုံလောက်မှုမရှိဘဲအကူညီတွေလိုအ
အပ်တဲ့စေဝါတွေကိုဝယ်ယူဖို့နဲ့သိယူနိုင်ဖို့အခက်အခဲများစွာရှိနေတယ်လို့ပြောပါတယ်။အခုလက်ရှိအခြေအနေကလည်းစေဝါတွေဝယ်တာလည်းအခက်အခဲရှိတဲ့ကြောင့်ဘာဖြစ်လဲဆိုတော့ဒီတွေးမှလာပြီးတော့ကူရက်စေဝါတွေလည်းတချို့တဲတာလည်းမရန်ကုန်မှာဆိုကျွန်တော်တို့လိုင်းကားနဲ့တကယ်အရောက်လဲသူတို့မတည်နိုင်ဘူးမတည်ရဘူးလေဆိုတော့လွတ်ဝဲတဲ့ဟိုပါဘောနော်လုံကြုံတဲ့နေရာတခုမှထားပြီးတော့ပြာယူနေရတယ်တစ်စစ်ပြီးတစ်စစ်အဲ့လိုသွားနေရတဲ့အခြေအနေရှိတယ်ဘာဖြစ်လဲဆိုတော့ဒီတဒါးတွေပါတယ်ညို့တမျိုးဝဲတမျိုးတမျိုးဝဲမှာအဲ့လိုစစ်စေးတွေရှိတယ်ဆေးဝါးတွေပါတယ်လဲသူတို့အများများစစ်စမ်းမတည်ရဘူးနည်းနည်းစီနည်းနည်းစီအဲ့လိုပဲဝဲပြီးတော့သွားနေရတာလက်ရှိမှာရောင်လေးပင်ခရိုင်အတွင်းကစစ်ပေးရှောင်တွေအတွက်စေဝါးတွေအပြင်စားနပ်ရိက္ခာအကူအညီတွေလည်းများစွာလိုအပ်နေတဲ့အတွက်ပြည်တွင်းပြည်ပမှာရှိတဲ့နိုင်ငံသားတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကကူညီပေးဖို့စစ်ပေးရှောင်တွေကိုအကူအညီပေးနေတဲ့သူတွေကတောင်းဆိုထားကြပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။